ရုရှားသမ္မတဗလာဒီမီယာပူတင်သည်ရန်လိုမှုများကိုရပ်တန့်ပြီးစစ်ဆက်ဆွေးနွေးရေးလုပ်မယ်လို့ယူဆကြောင်းယူကရိန်းသမ္မတဗိုလိုဒီမီယာဇာလန်စကီးကပြောကြားခဲ့တာနဲ့ပတ်သက်ပြီးဗိုက်စတော့ကွန်သတင်းဝက်ဆိုက်တွင်ဖော်ပြထားပါတယ်သူနဲ့ဆွေးနွေးဖြစ်မယ်လို့ထင်ပါတယ်ကျွန်တော်အားကောင်းတာသူမြင်နေတာပဲဆွေးနွေးဖို့သူလုပ်မှာပါကျွန်တော်မှအချိန်တစ်ခုတော့လုံမယ်ဗျာလို့ဇာလန်စကီးကဗိုက်စတတိယမီဒီယာမှာဗန်ဆော်လမွန်အဒန်ဒီစီဒါရန်ယိုတို့နဲ့မတ်လ9ရက်နေ့တွင် KF မြို့တွင်ပြုလုပ်တဲ့အင်တာဗျူးမှာပြောကြားခဲ့ပါတယ်ရုရှားဘက်မှအသေးပြောက်4000ခန်းနေရှိနိုင်ကြောင်းပင်လဂွန်စစ်တပ်နာချုပ်ကရဲတပ်ဘက်နှစ်ပတ်ကြာတိုက်ပွဲများပြီးတွတ်ဆခဲ့ပြီးနောက်ယခုကဲလို့ဇာလန်စကီးရဲ့သဘောထားမှတ်ချက်ထွက်ပေါ်လာခြင်းဖြစ်ပါတယ်ယူကရိန်းစစ်တပ်ဟာသူထက်တာလွန်အင်အားကောင်းတဲ့ရုရှားတပ်ဖွဲ့ဝင်များကိုရှေ့သို့တိုး၍ခုခံနိုင်ခြင်းကြောင့်နိုင်ငံတကာမှစောင့်ကြည့်နေသူများကိုအားသင့်စေခဲ့ပါတယ်။ပူတင်သည်ယူကရိန်းရဲ့ခုခံနိုင်စွမ်းကိုလျှော့ထွက်ပြီးရုရှားရဲ့ပြောင်ပြောင်တင်းတင်းထိုးစစ်ကိုကြံ့ကြံ့ခံရင်ဆိုင်နေခဲ့ရာရုရှားစစ်တပ်အထိနာမဲတို့အနောက်အုပ်စုနိုင်ငံများမှလေးလာသုံးသပ်သူများနဲ့စစ်ရေးစောင့်ကြည့်သူများကပြောကြပါတယ်။မိမိတို့တက်ကြွနေမှုတွေစစ်ဆက်ညှိနှိုင်းရေးမှတစ်ဆင့်ယခုပဏိပက္ခကိုပြန်လည်သုံးတက်ရန်နဲ့ပဏိပက္ခအဆုံးသတ်စေရေးတို့အတွက်ပူတင်ပေါ်သုံးအားပေးနိုင်မယ်လို့ယုံကြည်ထားကြောင်းမတ်လ9ရက်နေ့တွင်ဇာလန်စကီးကပြောကြားခဲ့ပါတယ်။ပူတင်ကိုခမည်းယုံတလားလို့ Vice Media ကမေးမြန်းခဲ့ရာဇာလန်စကီးကပူတင်ကိုယုံရမှာလားဗျကျွန်တော်မိသားစုကိုပဲယုံပါတယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်။ဒါပြန်ဇာလန်စကီးကအင်္ဂလိပ်ဘာသာဖြင့်ဒီစစ်ပွဲကိုဘယ်လိုရပ်မလဲတွေ့ဆုံဆွေးနွေးတနည်းပတ်ရှိတယ်လို့ဖြစ်ဆွတ်ဖြေကြားခဲ့ပါတယ်။ဇာလန်စကီးကပူတင်ထံသို့ယခုပြောချင်တဲ့သတင်းစကား message မှာစစ်ပွဲရပ်ပါစကားစပြောပါဒါပါပဲလို့ Vice Media ကဆက်လက်ဖော်ပြခဲ့ပါတယ်။လက်တော်အနေထားမှာရုရှားနိုင်ငံဘက်မှအလဲအလှယ်ကျတဲ့တောင်းဆိုများကိုဆွေးနွေးကြဖို့ယူကရိန်းကိုပုံဝင်လင်းလင်းပြောလာခဲ့ကြောင်းမတ်လ9ရက်နေ့တွင်ဇာလန်စကီးရဲ့လက်ထောက်တူကရှင်းပြခဲ့ပါတယ်။ထို့တော့မီဒီနိုင်ငံကိုမှပေးရရန်ယူကရိန်းကသဘောတူမီမဟုတ်ကြောင်းဇာလန်စကီးနဲ့နှိစက်သူအရာရှိအီဟော့ဆော့ဖ်ကာကဘရွန်ဘတ်ကျောင်းတန်လိုင်းနဲ့အင်တာဗျူးတွင်ပြောကြားခဲ့ပါတယ်။